ဘုရား तू ပြိနိဗ္ဗာန်ဆံဃာနိဗ္ဗာန်ပြောခဲ့တာပြောခဲ့တာတွေကလည်း तू ညံ့နေကြတဲ့ရောက်ပြီးတော့စကားလည်းမပြလို့လို့ပြောလာခဲ့ရတာပါဗျာအဲ့ရပေါ်မှာလဲတော့နေပြီအဲတရားလည်းဟောတာပဲဟုတ်တော့အဲ့လိုမပြလို့လို့ပြောနေတာကိုမလာခဲ့နဲ့အမေ့ကျင်တယ်လို့မလာခဲ့နဲ့ရှန္ဒတာပြောတယ်ဟာလွတ်လိုက်ပါဟာဘုရားလွတ်လိုက်ပါဟာဆိုရင်အမေ့ကျင်တယ်လို့မေးအဲ့သူကဖြေတာပဲအဲ့လိုနဲ့တကောင်ကကြော်သွားပြီပြောလာခဲ့တာเนาะတကောင်ကြော်ပြောလာခဲ့တယ်ဆိုကြဲကဒါတော်တော်ကိုများလာပြီလို့ပြောကြသူပေါ့เนาะဘုန်းကြီးတစ်ပါးကသူ့နားကိုမရှိဘူးဟိုဝဲသူဝဲသွားပြီးတော့ပဲအားထုတ်နေတယ်ပေါ့เนาะဆင်ကျင်တာကိုပဲပွားများတာကိုပဲလုပ်နေတယ်ဆိုတဲ့ခါကျအဲ့ဒီဘုန်းကြီးကိုဘုန်းကြီးတွေကကြံတယ်ဘုန်းကြီးတွေအပြစ်တင်ကြတာပေါ့ဟာဘုရားပြိဋိဘံသာတော့ပါကြီးဖြစ်နေတာတော့ပါဒီဘုန်းကြီးကဘုရားနဲ့ခွာပြီးနေတယ်ဆိုပြီးပြစ်တင်တော့ဘုရားနေမင်းတို့ဘာပြောကြတာတော့မေးတာပေါ့အာအဲ့ဒီဘုန်းကြီးအဲ့လိုဖြစ်နေလို့ဖျားနေဖျားကိုရှောက်ကြတာပေါ့နော်ရှောက်တဲ့အခါကျတော့ကဲတယ်လို့ဆိုရင်အဲ့ဒီဘုန်းကြီးခေါ်လိုက်လို့ပြောတော့အဲ့ဒီဘုန်းကြီးလည်းခေါ်လိုက်တာပေါ့ဗျာခေါ်လိုက်တဲ့အခါကျအဲမင်းတော့ဒီဘုန်းကြီးတည်းဒီလိုအပြစ်တင်နေပြီအဲ့ဒါမင်းဘယ်လိုလုပ်ချေပါမလဲလို့ဟောဖျားမေးလိုက်တယ်ပေါ့ဗျာမေးလိုက်တဲ့အခါကျတော့တပည့်တော်ပြောရမှာပေါ့ဗျာမြတ်စွာဘုရားကိုတပည့်တော်မသေးခင်ဖျားမသေးခင်အတွင်းမှာတပည့်တော်ဖြင့်တရားရပြီအာလောကိလေသာတွေကနေလွတ်သွားပြီလို့ဆိုတဲ့အကြောင်းလေးကိုဖះကိုရှောက်လိုက်ခြင်းတယ်အဲကြောင့်မလို့တပည့်တော်ဆက်လက်မတာအားထုတ်နေတာလို့ပြောတဲ့ခါကျတော့ဖះဟာကောင်းလိုက်တာကွာနဲ့ပြောတာပေါ့ဗျာတော့ဆိုရဟန်းတို့ရေအဲ့ဘုန်းကြီးကိုအတူယူကြဖះလို့ပြောတာပေါ့နော်ငါဖះနေမကောင်းနေတာကြီးကတော့ဘာမှမထူးဘူးပေါ့နော်အဲ့လိုဆိုတော့အဲ့လိုမျိုးလို့သူ့ရဲ့တရားကိုတကယ်ကိုအလေးထားတယ်လို့ဆိုတဲ့ဟာကိုမင်းတို့ငါဖះထက်တရားကိုအဲ့လိုအလေးထားကြလို့ဆိုတာမျိုးလို့ကဲပြောလိုက်တာပေါ့ဗျာနော်ဒါလည်းသူတရားဟောရတာပဲမဟုတ်လားဟောရတာမှစိတ်ပါလက်ပါကိုဟောရတာနော်အဲ့လိုမျိုးလို့ဟောကွက်တရားအများကြီးပေါ့နော်အဲ့အလေးတွေအကုန်လုံးပြောဆိုပြီးလို့တကောင်ကကြောလာပြီပြိဋိဘံဇာတော့မှာနောက်ဆုံးစကားပြောတော့မှာတိရှိနာတော့ကပြောတာလည်းရှိသေးတယ်ဗျတိရှိနာကပြောတာဘာလို့ဆိုတော့အာနန္ဒာမေးတာပေါ့အာနန္ဒာဆိုတာမင်းမျိုးမင်းနွယ်တရားဟုတ်ဗျာနော်မင်းမျိုးမင်းနွယ်တွေကကိုမင်းတယောက်ယောက်သေတော့မယ်ဆိုရင်အဲ့ဒီမင်းရဲ့အတွေ့အမှုလို့လို့ဖြစ်တဲ့ပုဂ္ဂိုလ်ကပေါ့နော်ဝန်ကြီးရပေါ့နော်အရှင်မင်းကြီးအရှင်မင်းကြီးမရှိတော့ရင်အရှင်မင်းကြီးရဲ့အရရာကိုဘု து ပေးခဲ့ပါတော့အရှင်မင်းကြီးလို့မေးတာပေါ့ဗျာအဲ့ဒါဒါမင်းမျိုးမင်းနွယ်တွေရဲ့ထုံးစံပဲလေအဲ့လိုဆိုတော့ကျွတ်တို့ဖျားကိုလည်းပဲဟောရှာနေတာမေးတော့တာအရှင်ဖျားအရှင်ဘုရားမရှိတော့တဲ့နောက်ပါဒီတန်ဃာတို့ရဲ့ခေါင်းဆောင်ဖြစ်တဲ့ပုဂ္ဂိုလ်ကိုဘုသူထားခဲ့မတုံးဘုရားအရှင်ဘုရားကနေဘုသူအပ်ခဲ့မတုံးလို့ဟောမေးတာဗျာနော်မေးတဲ့အခါကျတော့ဘုရားလည်းအမေးခံရတဲ့အခါကျတော့သူကပြန်ဖြေတယ်ဗျာပြန်ဖြေတာဘာလဲဆိုတော့ယောခောအာနန္ဒာအာနန္ဒာရေပေါ့ငါမင်းပြောမယ်ပေါ့မယာငါဘုရားကနေပြီးတော့ဓမောစတရားတွေကိုလည်းပဲမင်းတို့ဟောခဲ့ပြီဒီလီတော့ဗောနော်နောက်တစ်ခါဝီနီးတွေကိုလည်းပဲပြင်းညက်ခဲ့ပြီဓမောစဒေသီတော့ပြင်းညက်တော့ဓမောစဝီနီယောစဒေသီတော့ပြင်းညက်တော့လို့ပြောလိုက်ပြီဗောဗျာအဲမင်းတို့ငါဟောပြီးသွားပြီပြင်းညက်ပြီးသွားပြီအဲတော့မမင်းစီနာတော့အဲ့ဒီပြင်းညက်ထားတာတွေနဲ့ဟောပြောထားတဲ့ဟာတွေကဟောမင်းတို့ရဲ့ဟောတော့မမင်းစီနာငါမရှိတဲ့နောက်မှာတတ်တာဖျားပဲပေါ့ဖះပဲပေါ့လို့ပြောလိုက်တာတော့ဟာဖះကပြောလိုက်တာတကယ်ကိုထိမိတာပဲလို့အဲ့တော့ तू ဟောခဲ့တဲ့တရားတွေဟာဒီဘုန်းကြီးတွေရဲ့ဆရာပဲ तू ပြညတ်ခဲ့တဲ့ပြညတ်ချက်တွေဟာဒီဘုန်းကြီးတွေရဲ့ဆရာပဲဟော तू ဒီလိုပြောလိုက်ပြီပေါ့ဗျာပြောလိုက်တဲ့အခါမှာဖះကလည်းပဲတတိနည်းနည်းရလာတယ်နောက်ထပ်တတိတစ်ခုရလာတာက तू ဝီနီးတွေကိုစပြညတ်တော့ပဲလို့ဆိုတဲ့ချိန်တော့ဟာဝီနီးကသူ80ရမှပြင်းညက်တာနော်သူဖျားဖြစ်တယ်ဆိုကြတဲ့ဝီနီးပြင်းညက်တာမဟုတ်ဘူး80ရပြီးတဲ့နောက်ပိုင်းကျတော့အဲဝီနီးပြင်းညက်တော့မယ်လို့ဆိုတော့ဘုန်းကြီးတွေကဖောက်ပြန်တာတွေတွေ့ပြီးကလာပြင်းညက်တာပေါ့နော်အဲငါဝီနီးပြင်းညက်မယ်လို့ရန်နေကိုသူပြောလိုက်တယ်အဲငါပြင်းညက်ပြီလို့ဆိုတဲ့အခါကျတော့ငါပြင်းညက်ချက်ကိုဘယ်သူမှမချိုးဖောက်နဲ့အဲငါမပြင်းညက်သေးတဲ့ဟာဆိုရင်လည်းဘသူမှပြင်းညက်တာမလုပ်နဲ့ငါပြင်းညက်ချက်လည်းဘသူမှမဖြတ်နဲ့အဲငါမပြင်းညက်သေးတဲ့ဟာလည်းဘသူမှမပြင်းညက်နဲ့ဖ
ยาไอ้หลูမျိုးလိုပြောလိုက်တယ်ဗျไอ้หลูမျိုးပြောထားတဲ့ခါကျ तू อ่ะတည်တော့မှာ तू တည်ပြီဆိုရင်ငါပညာတာဘယ်သူမှမဖြတ်နဲ့ဆိုတော့ဘယ်သူမှဖြတ်လို့မရတော့ငါမပညာတဲ့ဟာဘယ်သူမှမပညာနဲ့ဆိုတော့နောက်လည်းပဲအခြေအနေတွေကဘာဖြစ်မှန်းမသိဘူးပညာချက်ကလထိုးအောင်မဟုတ်လားအဲ့ဟာအဲ့ဒါလိုနေဘယ်နဲ့လောက်မထိုးလို့ဟော तू တွေးမိသွားတာပေါ့เนาะအဲ့လိုတွေးမိသွားတဲ့ခါကျ तू อ่ะနေပြီးဆက်ပြောတယ်အဲအာနန္ဒာကြီးယဟန်နေအလုံးအနေတညတညွတ်ထဲဒီပင်ဃာယနာတင်ပြီးတော့ပေါ့နော်ဒီဝီနီးပညာချက်ကိုပြင်ကျင်နေဆိုရင်ပြင်နိုင်ရတယ်လို့ဗျာအဲ့လိုပြောသွားတယ်ဗျာဒါဆိုသူတော်တော်ကိုစိတ်ကူးစိတ်သားနဲ့ကိုပြောသွားလို့ပေါ့နော်အဲ့လိုတွေပြောဆိုပြီးနောက်ပိုင်းကြတဲ့ခါကျတော့တကယ်ဒါလေးကလည်းတော်တော်ကိုအေးပါတဲ့အရာလေးတော်တော်ကိုအေးပါတဲ့အရာလေးဖြစ်ပြီမယ်လို့လည်းပဲအေးပါမှန်းကိုကိုသိလဲအလေးမထားကြဘူးဗျာနော်ဩဝီနီးဆိုတာဟာအဲပြောရင်ဆိုတော့အခုဆိုရင်တုတ်တန်နေသွားနေတယ်လို့ဒူတင်ဆောက်တည်တယ်ပေါ့နော်ဘုရားရမ်းပြင်းတုတ်တန်နေသွားနေရမယ်လို့မပြင်းညက်ခဲ့ဘူးလေမပြင်းညက်ခဲ့ဘဲနေသွားနေနေပြီဆိုရင်ဟောသူလွန်တာပေါ့နော်အဲ့ဒါကိုရှင်မကတ္တပနေပြီးတော့သူဒူတင်ဆောက်တည်တယ်လို့သူတပည့်တွေကလည်းဒူတင်ဆောက်တည်တာပေါ့နော်သောတရသူတပည့်တွေကလွန်မိုးလာတဲ့အခါကျတော့ခုလဲဒူတွေနေရလေရှိနေမှာရှိနေတာမဟုတ်လားအဲ့ဒါလိုပဲတောထဲသွားနေတယ်လို့ရှင်မကတ်တပါလည်းတောထဲပဲနေတာသူတသက်တာလုံးပေါ့နော်အဲ့သူတပည့်တွေကလည်းပဲဒါကိုအတူယူမှာပေါ့နော်အတူယူတော့ဟာဘုန်းကြီးကအရိညာကင်ဒူတွေဆောက်တည်ရမယ်ဟာဘတ်တပိုင်ဒူတွေကိုဆောက်တည်ရမယ်ဟာအဲ့လိုပဲတခါလဲသဗ္ဗဌာနဒူတွေကိုဆောက်တည်ရမယ်ဟာ ਨੇ ဒူတွေနေကိုအဲ့ရှင်မကတ်တပနေတဲ့အတိုင်း73ချက်ရှိတယ်အဲ့73ချက်ကိုသာသနာတော်ချပေးခဲ့တာချပေးခဲ့တာဆိုရင်တော့ဒါဘုရားပြောခဲ့တဲ့စကားနဲ့ဆိုရင်တော့တခြားစီဖြစ်သွားပြီလို့ပြောကြသူပေါ့နော်အဲအဲ့လူပေါ့ဗျာအဲ့တော့ဘုရားကနေပြီးတော့သူစကားတွေပြောစရာရှိတာတွေကို तू ပြောတယ်လို့ပြောရမှာပေါ့နော်ပြောပြီးနောက်ပိုင်းနောက်ဆုံးပိတ် तू တည်တော့မယ်တည်တော့မယ်ဆိုတဲ့အကြဟန္တာဓာဏိဘိခွေလို့သူပြောလိုက်တယ်ဟန္တာဆိုတာအခုပေါ့ဗျာအခုကမင်းတို့နောက်ဆုံးစကားဖြစ်နေပြောခဲ့မယ်လို့အာမန္တရာမိဟောဟောဆိုမင်းတို့ဘောနော်အာမန္တရာမိပြောခဲ့တော့မယ်အတိပေးခဲ့တော့မယ်ဟောအာမန္တရာဆိုတာပြောတာလို့လည်းရတယ်ခေါ်တာလို့လည်းရတယ်အတိပေးတာလို့လည်းရတယ်ကျွတ်တော့နေပြီးတော့အာဥဇော်မိုဟိယေလို့ခေါ်လိုက်လို့ရှိရခင်ဗျာတိသွားတာပဲလေအာဘာတို့ဘုရားတော့ခင်ဗျာကြုတ်ကိုပြန်ပြီးတော့ဒါတုံ့ပြန်ပါပဲမဟုတ်လားအဲ့ဒီလိုဟာမျိုးအမန္တရာလို့သူပြောရတယ်အဲအမခေါ်တာပေါ့ဗျာဒါမှမဟုတ်အတိပေးတာပါပဲဗျာနော်ဒါဒီဒါတွေကတော့မလုပ်တင်ဘူးဟိဒါဒီဒါတွေကတော့လုပ်တင်နေဟိလို့ပြောရင်ဒါအတိပေးတာပဲမဟုတ်လားဗျာတူတူပဲခေါ်တာလည်းအတိပေးတာပဲညာနဲ့ဟောပြောတာလည်းအတိပေးတာပဲပေါ့နော်ခုအမန္တရာမိအမင်းတို့ပြောခဲ့မယ်ဟာလို့ပြောဘာပြောခဲ့မှာတော့ဆိုတော့ဝရဓမ္မသင်္ခါရာဟောသင်္ခါရာသင်္ခါရာတရားတွေကိုဟာတဲ့သင်္ခါရတရားတွေကိုဝေယဓမ္မသင်္ခါရအပမာဒေနအဲ့သင်္ခါရတွေကိုအပမာဒေနမမေ့မလျော့ဟုကိုတဲ့တမ္ပါဒေထပြည့်စုံနေကြပါစေလို့ဟောအဲ့ဒါလည်းပြောခဲ့တာပဲဗျာနော်အပမာဒေနတမ္ပါဒေထလို့ပြောတဲ့အခါကျတော့မမေ့မလျော့မှုနဲ့ပြည့်စုံနေအောင်နေကြလို့ဒါပြောတာပဲဗျာနော်ဒါပြောတော့သင်္ခါရဆိုတာကိုအ ਨੇ ကမပေါ့ဘူးယားသင်္ခါရဆိုတာနဲ့မပေါက်တဲ့အခါကျတော့သင်္ခါရဆိုတာဘာတုံးလို့ဆိုတဲ့အခါကျတော့သူကဘယ်လိုပြောလို့ဖြစ်တော့သင်္ခါရဆိုတာဟာကံနေစိတ်တွေဥဒ္ဓတွေအာဟာရတွေအကြောင်းတရား၄ပါးနေပြီးတော့ဖြစ်ပွားအောင်လှုပ်လိုက်တာခံရတဲ့အရာတွေဟာသင်္ခါရတွေလို့ဒီလိုမျိုးလို့ပြောပြီဆိုတဲ့အခါကျတော့ဘယ်အကုန်လုံးမမေ့မလျော့နေနိုင်ပါတော့ဗျာအဲ့တော့အဲ့လိုမျိုးလိုသင်္ခါရဆိုတဲ့ဟာကိုအ내အတိပဲတမျိုးလေးရှက်နေပြီးတော့ဝိသေသနာလေးခံပြီးတော့ပြောတယ်ဝရဓမ္မလို့ဟုတ်နော်ဝရဆိုတာဟာအပျက်စီးလို့အထိပဲရတယ်ဟုတ်နော်ကဲအပျက်စီးသင်္ခါရတွေလို့အပျက်စီးသင်္ခါရတွေကဘယ်သူတွေလို့ဆိုရင်တော့ကိုမွေးလာခံရတာသင်္ခါရမဟုတ်ဘူးကိုတည်သွားတာလည်းသင်္ခါရမဟုတ်ဘူးဟုတ်နော်ဒါအပျက်စီးတာတော့ပျက်စီးတာပဲပေါ့နော်ဒါပေမဲ့အဲ့ဒါတွေဟာသင်္ခါရမဟုတ်ဘူး။ဘာပြောတာဆိုဘုရားတိတိချာပြောခဲ့တယ်သူ့ရဲ့တပည့်ဆက်ကြတဲ့မှာပြောခဲ့တော့ကွာအစွန်းနှစ်ပါးကနေပြီးတော့လွတ်မြောက်တဲ့အပြောတွေအပြုတွေအနေတွေပေါ့ဗျာနော်
အော်တကယ်လို့အပြောတွေအပြုတွေအနေတွေကိုဘာလို့ပြောရလဲဆိုလွန်ကျူးတယ်လို့ပြောတာပေါ့ဟုတ်တယ်နော်အဲ့ဒီလွန်ကျူးတဲ့ဟာတွေကိုသင်္ခါရလို့ပြောတယ်လို့ဆိုတာထင်ရှားတာပေါ့နော်ဥပမာတို့ကျုပ်တို့လူမှုတရားရုံးနေဟာသူတို့စီကိုတရားလွန်တဲ့ပုဂ္ဂိုလ်ကိုရုပ်တင်လိုက်ရင်သူစီရင်တော့တာပဲမဟုတ်လားအဲစီရင်တဲ့အခါကျတော့ဟာတရားရုံးကတော့ဘယ်လိုတင်လိုက်ရင်စီရင်တာပဲဟာလို့ဆိုပြီးတော့ဒီလူထမင်းစားနေတယ်ထမင်းစားတာလည်းသူလှုပ်တာပဲပေါ့နော်ဒီလူလမ်းသွားနေတယ်လမ်းသွားတာလည်းလှုပ်တာပဲပေါ့ဒီသူကအိတ်နေတယ်အိတ်နေတာလည်းသူလှုပ်တာပဲပေါ့ကဲသူအိတ်နေတဲ့အတွက်ရုပ်တင်ပဲလမ်းသွားတဲ့အတွက်ရုပ်တင်ပဲထမင်းစားတဲ့အတွက်ရုပ်တင်ပဲဆိုရင်ရုပ်ရောက်တဲ့အခါကျတော့ဟောတရားသူကြီးကနေပြီးတော့မင်းဘာလှုပ်တယ်လဲပေါ့ကျွန်တော်အိတ်နေတာပါပေါ့ကျွန်တော်ထမင်းစားနေတာပါကျွန်တော်လမ်းသွားနေတာပါဆိုရင်အဲအဲ့ဒါလည်းပဲသူ့အနေနဲ့အလုပ်လှုပ်တာပဲဗျပေါ့အဲလှုပ်လှုပ်တာဖြစ်တဲ့အတွက်အဲ့ဒါကိုစီရင်ပေးပါပေါ့သူအပြစ်ရှိတယ်ဆိုရင်စစ်ဆေးပြီးတော့အပြစ်ပေးပေးပါပေါ့ဟဲ့ဒါကသူကလွန်ကျူးတာမဟုတ်ဘူးဟာပေါ့ဟုတ်တော့အဲသူစားစရာလူတိုင်းစားနေတာမဟုတ်လို့သူလည်းစားနေတာလူတိုင်းသွားမှာမဟုတ်လို့သူလည်းသွားနေတာလူတိုင်းပဲအိတ်နေရမှာမဟုတ်လို့သူလည်းအိတ်နေတာဒါလွန်ကျူးတာမဟုတ်ဘူးဒီလုပ်ငန်းကလူလုပ်ငန်းပဲအဲ့လို့ဆိုတော့အဲ့လွန်ကျူးတာမဟုတ်တဲ့အတွက်သူကအပြစ်မရှိဘူးကဲသူ့ကိုလွတ်လိုက်ဆိုပြီးတော့ဟောလွတ်လိုက်မှာပဲမဟုတ်လားဗျာတာမန်လူမှုတရားရုံးကလေနော်အဲ့ဒီလိုပဲလွန်ကျူးဆိုတာကဘာတုံးလို့ဆိုတဲ့ဟာကိုသိရမှာပေါ့နော်လွန်ကျူးဆိုတာကခုနလူတယောက်ပစ္စည်းလူတယောက်ကနေခိုးပြီးလူတယောက်ကလူတယောက်ကိုတတ်ပြီးဟုတ်တော့လူတယောက်ကလူတယောက်ကိုကာမဂုဏ်အဖြစ်လဲမှားခြင်းနဲ့ဆိုမှားပြီးလူတယောက်ကနေပြီးတော့ဒါတော့အကုသိုလ်တွေပေါ့နော်အဲ့ကုသိုလ်တွေအနေနဲ့ဆိုရင်လူတယောက်ကနေပြီးတော့အဲခင်ဗျားနေပြီးတော့ခွေးကလေးကိုမွေးကျင်တယ်ဆိုရင်ခွေးကလေးကိုချော့မော့တွေးမွေးခွေးလေးကခင်ဗျားကိုချစ်နေတော့တာမဟုတ်လားအဲခွေးလေးကခင်ဗျားဆိုရင်အတိအမှတ်ပြုပြီးချစ်နေတဲ့ခါကျခင်ဗျားကလည်းခွေးလေးကိုပြန်ပြီးတော့ချစ်ပြန်အောင်တော့တာမဟုတ်လားဒါလို့ဆိုရင်ခွေးဆွဲသွားရတာပေါ့နော်တကယ်တမ်းကခွေးကလူမမဟုတ်တာကြီးနော်အဲသူ့ကိုကျွတ်တော့နေပြီးတော့ပေးနေဖို့လည်းမဟုတ်ဘူးလို့ပြောကြတယ်သူကသူရှာစားတတ်တယ်ဟုတ်တယ်မလားနော်အဲလူစားတဲ့ရှာစားတတ်တာဖြစ်မဲ့အဲ့တော့အိမ်မှာမွေးထားကျင်တယ်ဆိုပြီးတော့မွေးထားကျွေးထားအကောင်းစားတွေမှကျွေးထားသူစားနိုင်တာမှကျွေးထားဆိုရင်ကြ तू ကလည်းပဲဒီကျွေးတဲ့လူမှခင်တော့တာမဟုတ်လားကဲဒါခွေးပြောတာလူချင်းလူလည်းပဲတကယ်လို့သာသူ့လိုအပ်တာရဲ့လို့မဟုတ်ပေမဲ့ကျွတ်တော့ပေးကူပေးကျင်တယ်ဥမာကောင်မလေးတယောက်ဆိုရင်ကောင်မလေးတယောက်လူချင်းတော့ဘာလို့ဆိုဆိုတော့အဲ့ကောင်မလေးတယောက်ကို तू မက်တတ်တဲ့ပစ္စည်းကိုပေးမယ်ပေါ့နော်အဲ तू ကဟိုပန်းပင်လေးကအထက်တန်းအထက်ကျနေတဲ့ပန်းပင်လေး तू ပန်းညင်နေဆိုရင် तू မကိုးနိုင်ဘူးမဲငါတက်ခုပေးပါမယ်ဆိုခုပေးပါပါဗျာနော်အတဘာလောက်တာလဲဆိုရင်သူ့ကိုတက်တက်ဟိုကိုကနေပြီးတော့ဝဲနေတာလို့ပြောကြပါဆိုဗျာနော်အဲ့လိုပေးတာတွေကလည်းမတရားဘူးလို့သူပြောပါမှာပေါ့နော်ကဲပေးတာမတရားဘူးလို့ပြောရင်တော့ကျွတ်ဗုဒ္ဓဘာသာလည်းပယ်ပြီပေါ့နော်ဒါနကိုပဲပေးရမှာပေါ့ဟောအဲအဲ့လိုမျိုးလို့ဖြစ်တယ်တကယ်တော့ပေးတာတိုင်းမတရားတာပေးတာတိုင်းတရားတာမဟုတ်ဘူးလို့သူပြောရမှာပေါ့နော်ကဲကူညီတာလဲအဲ့တိုင်းပဲအဲ့သူနဲ့ကိုနဲ့အတူတူသွားကြတယ်။သူကသူ့ပစ္စည်းတွေသူထမ်းလာတယ်။အဲ့သူကသူ့ပစ္စည်းတွေသူထမ်းလာတာကျွန်တော်ကူထမ်းမှပဲဗျာဆိုပြီးတော့ထမ်းပြီးသွားတော့ဗျာတော့တကယ်တော့လည်းပဲသူ့လှုပ်လှုပ်ဖို့ရံအတွက်သူထမ်းလာတယ်ဆိုရင်တော့သူထမ်းမှာပဲပေါ့နော်။အဲ့ဒါကိုကိုကနေပြီးတော့သူ့ကူညီတယ်ဆိုရင်ဒါလည်းပဲသူကတော့ပိုးခင်သွားတော့မှာပေါ့။ဟောခုနခွေးကလေးကသူ့ကြွေးတဲ့သူ့ကိုပိုးခင်လာတယ်လို့အဲ့လိုပိုးခင်လာအောင်ကလည်းမလုပ်တင်ပါဘူး။လူဝတရားနဲ့ပဲလူကနေရမှာပေါ့နော်လူဝတရားနဲ့နေလို့ရှိရင်သူဝတရားမပြတ်တဲ့သူသူစည်းကမ်းမပြတ်တဲ့သူဆိုရင်လူရတော့လေးစားပြီးတော့မိခိုးနေရမှာပါပဲသူလည်းကိုယ်မိခိုးကိုယ်လည်းသူမိခိုးတယ်ပေါ့နော်အဲ့လိုဆိုတော့ကောင်းမှုလို့ဆိုတဲ့အရာတွေကလည်းလွန်ကျူးတာပဲဟုတ်ပါတော့ကောင်းမှုလို့ဆိုတဲ့အရာလွန်ကျူးတဲ့လွန်ကျူးခံရတဲ့သူတွေလည်းပဲပိုးပို့ပြီးတော့မကောင်းတာပဲဆိုရောက်ရောက်သွားတာလို့ပြောကြဆိုမကောင်းမှုလည်းလွန်ကျူးတယ်ကောင်းမှုလည်းလွန်ကျူးတယ်အဲနောက်တစ်ခါလွန်ကျူးတာတမျိုးကတော့ကဲဒီကောင်းမှုတွေကကောင်းမှုတွေကတော့တို့မလွန်ကျူးကျင်တော့ပါဘူးပေါ့မလွန်ကျူးပဲနေနိုင်အောင်မလုပ်ရမလဲငါတို့ကနေပြီးခါလာထွက်လီဝင်လေးပဲရှုနေလိုက်မယ်ထွက်လီဝင်လေးရှုနေလို့ထွက်လီဝင်လေးကထွက်လီရလဲယုတ်ဝင်လေးလဲယုတ်အဲထွက်လီထဲမှာကြိုက်စရာလည်းမပါဘူးမုန်းစရာလည်းမပါဘူးဝင်လေးထဲမှာလည်းကြိုက်စရာလည်းမပါဘူးမုန်းစရာလည်းမပါဘူးကြိုက်စရာနဲ့မုန်းစရာလည်းမရှိတဲ့အာယုံကိုငါးနေပြီးတော့ရှုနေမယ်လို့ဆိုပြီးရှုနေတယ်ကြာဒါကြတော့ယူပလို့ပြောရတာပေါ့ယုတ်ပေါ့တော့သူကယူပစိတ်ပေါ့တော့အဲ့ဒီဟာမျိုးလှုပ်နေတယ်သူကဒီယူပစိတ်မလှုပ်ကောင်းဘူး
မလောက်ကားပဲမဲ့ယူပါစိတ်ကိုလှုပ်ပြီးဆိုရင်ဟောသူလည်းလွန်ကျူးတာပဲမဟုတ်လားဒီယူပါစိတ်လှုပ်ပြီးလို့ဆိုရင်တော့ဟုတ်တယ် तू อ่ะ तू မိဘလည်းပဲမိဘလို့မမှတ်ချင်တော့ तू သားမယားလည်း तू သားမယားလို့မမှတ်ချင်တော့ဟောဖြစ်လားအဲ့လိုဆိုလို့ရှိရင် तू อ่ะတောင်းမှတာဝန်နေပြက်လာပြီဆိုရင်သားမယားလည်းတာဝန်ပြက်လာမှာပဲเนาะမိဘလည်းတာဝန်ပြက်လာမှာပဲเนาะအဲ့တော့ပြောမစင်တော့ तू မတော်ဘူးလားလို့မေးရင်တော့သားမယားလှုပ်တဲ့ဟာလည်း तू သုံးရင်သုံးနေမယ်မိဘလှုပ်တဲ့ဟာလည်း तू သုံးရင်သုံးနေမယ်ပေါ့เนาะအဲ့လိုဆိုရင်တော့သူကသုံးတော့သုံးတယ်မစားပဲမနေနိုင်ဘူးဝိုးလဲဝိုးတယ်မိုးဖဲလဲမနေနိုင်ဘူးအိအိရနေရာလဲပဲအိတ်တယ်မအိဖဲမနေနိုင်ဘူးအဲ့တော့အိအိရနေရာတွေနဲ့စားစရာတွေတို့ဝတ်စရာတွေတို့တော့သူကသုံးနေပြီးတော့စားစရာဖြစ်အောင်လဲသူမလုပ်ဘူးဝတ်စရာဖြစ်အောင်လဲသူမလုပ်ဘူးအိရနေရာကောင်းအိရအောင်လဲသူမလုပ်ဘူးမလုပ်ဘူးလို့ဆိုလို့ရှင်တော့အဲ့လိုဆိုရင်တော့သူများလုပ်တဲ့အေးရနေရသူများလှုပ်တဲ့စားစရာသူများလှုပ်တဲ့ဝတ်စရာတွေကိုသူကမိခိုးနေပြီဟုတ်လားဒါဆိုရင် तू ကတော့လွဲနေပြီဘာလို့ဆိုတော့ तू စားဖို့အတွက် तू လှုပ်အောင်ပါ तू ဝတ်ဖို့အတွက် तू လှုပ်အောင်ပါ तू စားဖို့ဝတ်ဖို့အတွက်မလှုပ်ဘူးဆိုရင် तू များတွေက तू စားဖို့ဝတ်ဖို့အတွက်လှုပ်ရပြီလို့ဆိုတော့သူ့ကိုယ် तू များအပေါ်မှာတင်ထားတာဖြစ်သွားပြီဘာအနေဖြစ်တာလို့ဆိုရင်တော့ထွက်လေဝင်လေရှူရပြီတော့ဖြစ်တာပေါ့နော်ကဲအဲ့လိုဖြစ်သွားပြီလို့ဆိုတဲ့အခါကျတော့ဒါလဲလွန်ကျူးတာလောကကိုလွန်ကျူးတာလောကကိုမသိဘူးရလူကကိုနဲ့ကိုမရနဲ့ပေါင်းနေလဲကိုဒါလင်မရလောကပေါ့ကိုမိဘနဲ့ပေါင်းနေလဲကိုမိဘရဲ့လောကပေါ့တော့အဲ့ဒီလောကကိုလွန်ကျူးတာမလုံးနဲ့တက်ထွက်လေဝင်လေရှုနေပြီဆိုရင်တော့သူ့မရှုဘူးသူ့မရှုဘူးလို့ဆိုရင်တော့ကိုကတော့သူ့ကိုအတိအမှန်မပြုတော့ဘူးဆိုသူကလည်းပဲကိုအတိအမှန်မပြုတော့ဘူးဖြစ်ပါကွဲမှာပေါ့အဲ့လောကပြတ်မှာပေါ့ဗျာတော့မိဘနဲ့ကိုနဲ့ဒီလောကလည်းဖြစ်ပဲလို့လဲမိဘပေါ်မှာအဲ့လိုပြစ်ထားပြီဆိုရင်ဟောမိဘနဲ့လောကလည်းပြတ်မှာပေါ့နော်အဲ့တော့လောကပြတ်ဖြစ်မှာပေါ့အဲ့တော့တီထွက်လေဝင်လေရှူတာဟာလည်းလောကပြတ်ပဲလောလောကပြတ်ကိုလောကကတော့ဒါလူရဲ့အစုကိုပြောတာပေါ့တော့အပြတ်ဆိုတာကြတော့လောကဤဆိုတဲ့ဟာဤကတော့ဤတိဆိုဒုက္ခလို့ပြောတာပေါ့တော့လောကပြတ်ပဲပေါ့တော့လောကီပဲဟောပြောမှာပေါ့တော့အဲ့လိုမျိုးကလောကီလို့ဆိုတဲ့အခါကြတော့ဟဲ့ဒါကြီးကတော့ဒါတော့ကိုဒါအတိမြတ်တဲ့အရာကြီးပဲဆိုပြီးတော့တပြေးတပြေးနဲ့သူ့လည်းပြစ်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 သွားကြတာတော့မိဘတွေနဲ့သားမယားတွေလို့ဆိုတဲ့ဟာတွေကနေပြီးတော့เนาะအပြစ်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 သွားကြတဲ့ခါကျသူအထီးကျန်ကြံပါပေါ့လောကနဲ့ကင်းကွာသွားမယ်ဆိုရင်သူဆင်းရဲမှာပေါ့တကယ်တော့ဟောအဲ့ဒါလည်းပဲဒီထွက်လေဝေလေရှူတာလည်းပဲလောကပြက်ပဲအဲထွက်လေဝေလေရှူတာဒီကြော်ပြီးတကလည်းဘာမှမရှိတာဒီရောက်အောင်ရှူလိုက်တယ်အယူပါကိုရောက်အောင်ရှူလိုက်တယ်ယုတ်ကိုမရှိဘူးဘာမှကိုမရှိဘူးလာပြင်းကြီးပဲဖြစ်နေတာပဲလို့ဆိုတော့လာပြင်းကြီးကသူ့ဟာသူလာပြင်းကြီးတော့မဟုတ်ဘူးဥပမာခင်ဗျားအိမ်နားထိုင်နေတယ်ထိုင်နေရနေပြီးတော့ခင်ဗျားကိုအကုန်လုံးဖြတ်ကြည့်လိုက်လို့ရှိရင်ခင်ဗျားလာပြင်းကြီးဖြစ်သွားမှာပေါ့နော်အဲဖြစ်သွားပြီဆိုရင်တော့ခင်ဗျားထိုင်နေတဲ့နေရာကြီးကလာပြင်းကြီးပဲဩအကုန်လုံးလာပြင်းဖြစ်အောင်ရှုလိုက်လို့ရှိရင်ဘာမှမရှိတော့လာပြင်းဆိုလာပြင်းဖြစ်ရင်တော့ဘာဟုတ်မှမမောလို့လည်းမရတော့ဘူးဘာဟုတ်မှယူမုန်းလို့လည်းမရတော့ဘူးဆိုတော့ဒါငိမ့်တာပေါ်အောင်နဲ့သူကနေဒီလိုမျိုးလို့လှုပ်တာမဟုတ်လားအဲ့ဒီလိုမျိုးလို့လှုပ်တဲ့အခါကျအဲ့ဒါကလည်းပဲလွန်ကျူးတာပဲအဲ့ဒီလိုလွန်ကျူးတာတွေဟာဝရဓမ္မအပြက်တွေပဲလို့ဒီလိုမျိုးလို့ပြောတာပေါ့နော်အပြက်တွေဆိုတာဝရဓမ္မဓာတ်တွေပဲဒီအပြက်တွေပဲပေါ့ကဲဒီအပြက်တွေကိုဘုရားနေပြီးတော့ဝရဓမ္မသင်္ခါရလှုပ်လဲလှုပ်တာအပြက်လဲအပြက်ဒီဒီအပြက်ဒီလှုပ်ချက်ကိုအပမာဒေနာမနှုတ်မမေ့ကြနဲ့နော်ဒါကိုမိမိရောရောနဲ့မြင့်မထားနဲ့တံပါဒေထပြည့်စုံနေအောင်နေကြနဲ့သူပြောတာမဟုတ်လားဗျာနော်အဲ့ဘုရားအဲ့ဒီလိုပြောချက်ကိုသင်္ခါရရဲ့အနေအထိပဲမသိဘူးဗျာခွန်ကြီးတွေကသင်္ခါရရဲ့အနေအထိပဲမသိတဲ့အခါကျတော့ဘုလေလူသေးတာလဲသင်္ခါရနဲ့ပြောလူပြောဟုတ်တယ်လားနော်အဲ့လိုပဲတခါတည်းလူတယောက်ကိုတယောက်ကမုန်းတာလဲသင်္ခါရပဲလူတယောက်ကလူတယောက်ကိုချစ်ပြီးတကလားအဲ့ဒါနောက်ကိုလိုက်နေတာလဲသင်္ခါရပဲလူတွေတယောက်တယောက်ပေါင်းနေတာလဲသင်္ခါရပဲ ਨੇ ဟောဖြစ်ရောဗျာဘာမှမပေါင်းအောင်ဘလွတ်မြောက်ဘယ်လိုလုပ်အောင်ပါလို့ဆိုအာယုပစီရောက်အောင်လုပ်နိဗ္ဗာန်ရောက်အောင်လုပ်ဆိုနိဗ္ဗာန်ဘယ်ဟာလို့ဆိုဘာမှမဖြစ်တာကဲအဲ့လိုဖြစ်သွားပြီလို့ဆိုတဲ့အခါကျတော့အဲသူ့မှာချက်ကဝေယဓမ္မသင်္ခါရဆိုသင်္ခါရရဲ့အနဲ့မသိဘူးဟုတ်နော်ဝေယဆိုတာအပြက်ဆိုဘယ်လိုပြက်တယ်ဆိုတာလည်း तू မသိဘူးသင်္ခါရတွေရဲ့အ내ကိုမသိတဲ့အခါကျတော့ထွက်လေဝင်လေရှူတာအပြက်ဖြစ်တယ်လို့ဆိုတာမသိဘူး
Baba Machida or Shura let a Japshid, so I do deal. Beta Gana Guni Samara let a Japshid, so I do deal. Gamadiusra, ha, Aguru Ramlojane ha. Tata Shada Kura Suraria, the Karate Babo. Elmo when the Beta Gana Guranira, the Karamobu, area goodore. ติกุโดเล่นติคาราเวเอตเวลเวลิชูบิรเนเนวีติชูอะตนาชูเรตุนาชูเรโหเอลุชูไนนากูกะลุเมออลุนี่ดาโลติงคาราโหลุนี่ดาเอตะแกกูอกงลุงบามาไม่ชีดาโหชูดาเล่นติคาราโหลุนี่ดาเอตโหยะตะมาติงคาราอะปะมาทีนะตัมปาทีทาโหลทาสระเปียวบีนาวเยยตาบีเยรุพะบ่เปีย ยีบ้าบีนอกจ๋าตุตีดาบะเว้ยเนี่ยเนาะดูไม่ตีเกนอกท้องไปเปล่าตัวละอาปะปาทีนะตัมปาทีทาลุตุจะถั่วละแท้สระหาวยောက်บีนอกดูบ้าไม่เหรอหลุดออกตีดาบะเว้ยเนี่ยเนาะเอ้อบริเนิบันสันตาเลยลุสาผิดตาบ่เนาะสุโลราก็เพียงพระญาติติงคาระโหณีใต้ส่งมาเลยลุเปล่าเลยเว้ย ดาเล็กเนี่ยรู้จักว่าหมอวุจุรุเลยไปจ้าวดาหลอกมาเว้ยนี่ได้ส่งมาเลยสรุปเป็นรู้รู้ส่วนเนาะตู้ซ้นกันเลยนี่ได้ส่งกันน่ะบ่เนาะซ้นกันนี่เปลี่ยนล่ะไปสวยชีจีตั้วขันน่ะบ่เนาะอย่าแท้อย่าแท้รู้สรุปอย่าเลยตะนั้นชินๆเลยไปเต็มมาหุดาสรุปแค่จะเจ้าย่อยเนาะชีเสียน่ะบ่เนาะชีเสียไปรู้สรุปเสียตัวไอ้เราอย่าหันนี่บ่เปล่าเลยถ้าชีเด้อะบะบาดีนะตัมบาดีทาเนี่ยบ่เปล่า ดาเปียวมันจุดเลยเต็มไม่ตีบ่าวอย่าเนาะเปียวเลยลูกสาวเดียวจุดจ้าว่ะเนี่ยเนาะเอลูกสาวที่ตาบ้าอาบมาด่าลูกสาวเลยอย่าโอ้เพียงนี่ได้เปียวเลยโอ้อาซาดงอะไรเปียวเลยสับสับพยาสับพิษาอะไรเปียวเลยพยาปริเดี๋ยวบางสังกันนี่รอเลยเปียวเลยลูกสาวเอ้ยด่าเราเพียงตู้เย็บเปียมาว่าทำไมมาดีด่าเราบ่เนาะเอ้ยตู้เย็บเปียมาว่า ป้าไม่มีอะไรมาดูนู้นสักจ้าหรอไม่ดีหรอป้าเลยเด็กหาไม่ดีหรอเด็กหาไม่ดีหรอป้าไม่มีอะไรมาดูนู้นไม่ดีหรอสักอะไรก็ได้เพื่อนมาเลยเออโยวุฒาเด็ดดันซีเวลุฒาเด็ดดันซีเวอับบัดดังเดียบยังโอ้ยก้าวุฒาเด็ดดันซีเวลุฒาอันนี้เดียร์เราเนียอุดอดออกมาเออพี่เบียไม่ดีเว้ยเนี่ยนี่เนี่ยเนาะป้ามันไม่อยากพูดเลย เตี้ยเราเคลียร์ไปพี่เบียดดีเลยเนาะเอ้าหามยาบีลูกเนี่ยเตี้ยเนี่ยเตี้ยเนี่ยโอ้โหเนาะเอ้าเราโก้ไปยาบีลูกเปล่าเลยส์เอ้าเราไปอับบัดดาอุดยาบียาอุดยาบียาพี่เบียกูอับบัดดามันมีไหมเนี่ยเนี่ยอันนี้เดียร์เนี่ยอย่างไรปัตตาโดอุดยาบียาพี่เบียกูเตี้ยเคลียร์มีมีรอเนี่ยอะไรดูว่ามีอะไรเนี่ย อุดยาเบียสุราพี่เบียรู้เปล่าป้ายพี่เบียดูดีว่าเบียเข้าหรอป้ายพี่เบียดูมันดีรอเลยขาดจะตัวบีป้าแบบพี่อุดยาพี่วัยยาสุราพี่บอกเบียอุดยาเบียพี่เบียกูรู้เปล่าเลยพี่เบียสุราดีดีไม่ดีเลยพี่เบียก็ชินีได้เว้ยเข้าหรอไอ้ที่ไม่ดีเลยพี่เบียก็ชินีได้เว้ยจุดดูดีเลยพี่เบียก็รอชินีได้เว้ยลูกสาวไอ้ที่พี่เบียดูเว้ยเศร้าจี้อะไรไม่รู้เพี้ยละ เอ้าเรื่องผมไม่เป็นเลี้ยงกูจี้อะไรเนี่ยเอ้ผมไม่เป็นเลี้ยงจี้เดี๋ยวเราจี้กูว่านี่เดี๋ยวเราเนี่ยอะไรดูเรื่องมีอะไรเนี่ยพี่โอ้เอ้อุดยาเบียดีมาไม่ดีอะไรอยู่แต่แกอุดยาเบียเนี่ยพูดง่ายเอ้ารู้ไหมแต่ใครเอาพี่ดีพี่ดีกูรู้หมดอยู่แล้วเว้ยเนาะเชื่อกูท่าเดาเชื่อกูพี่โอ้เนี่ยพี่เบียดีเลยตัวนี้ไม่ยอมมาบอกว่าเนี่ยเชื่อกูพี่โอ้เลยบอกเนาะเอ้ารู้ตัวพี่เบียดูแลไม่รู้ฮารุพี่อันเนี่
ထွက်လာတာဗောတဲ့အရွက်ထွက်တော့ဘလို့အဲ့ဒါလေးကနေပြီးတော့နောက်နေ့လောက်ကြာရင်ကိုယ်ကဒီနေ့ယင်းလာပြီတဲ့ဒီနေ့နောက်နေ့လောက်ကြာရင်ယင်းလာပြီတဲ့နောက်ကြာတိရွက်တွေဖြစ်လာပြီကွာတဲ့အဲ့ဒီတိရွက်တွေကလည်းဒီနေ့ကြာလာပြီဆိုတဲ့ခါကျသူလည်းဝါလာပြီးတော့ကြွေတာဗောကွာတဲ့ဒါဖြစ်ပြပဲပေါ့လို့ပြောအတူအဲ့လိုပြောတယ်ဗျာလူဆိုရင်နိဗ္ဗာန်ကအဲ့လိုဖြစ်ပြတည်ရင်နိဗ္ဗာန်ရောက်တယ်လို့ဆိုရင်လူတိုင်းကများနိဗ္ဗာန်ကိုရောက်ကြလေမလားဖေဟာလို့ပြောလျှောက်တာပေါ့ဗျာဟာဘာဖြစ်လို့တော့ကွာလဲတကယ်တော့လူတိုင်းအဲ့ဒီအဖြစ်အပျက်ကိုတည်နေတယ်လို့ထင်လို့ပါဖေဟာလို့ဥပမာအဖြစ်ပြောမယ်ဆိုရင်လက်သမားကအိမ်ဆောက်တယ်
အေဟောကြီးကိုဖြတ်တယ်ဗျာအေဟောကြီးဖြတ်ပြီးမှတိုင်နေအစ်စ်ထူတန်းနေအစ်စ်ရိုက်တဲ့သူဆောက်တာလို့သူဖြတ်တာသူဆောက်တာအဲ့လိုဆိုတော့အပြက်လည်းသူသိတယ်သူလောက်တာဆိုတော့လည်းသိတာပေါ့လို့အပြက်လည်းသူသိတယ်လို့သူဆောက်တာဆိုတော့သူသိတာပေါ့လို့လေသဘာလည်းပဲလို့အဲ့လိုပဲဒီလေတဲ့ပါသဘာဆိုင်ပဲဆိုရင်ဘာပဲမှမရှိအောင်ကိုတခါတည်းသူကဒီလောက်ပလိုက်တာလို့ရှုံနေနေကိုဟိုလေလောက်တာပေါ့နော်ကြေးနေအောင်တခါတည်းတမန်ကောင်းအောင်သူကဘာပဲမှမရှိဘူးဟောအပြက်တော့လို့အဲ့ဒါတွေကနေပြီးတော့တခါသဘာစီလေးတွေကိုစိုက်ပြီးပြီးတော့ကောက်ပစ်တွေကိုစိုက်ဟောအဖြစ်တွေကိုသူတို့လောက်တာလို့လောက်ရင်ကနေမှသဘာအပင်နေပေါက်လာပြီးတော့အသီးတွေတီးပြီးတော့မဲ့ပြီဆိုရင်သူကရိတ်ကြပြန်ပြီလို့အဲ့ဒါလည်းသူတို့ဖြတ်တာလို့အဲ့လေသဘာလည်းပဲအဖြစ်ကိုလည်းပဲသူတို့လောက်တာအပြက်ကိုလည်းပဲသူတို့လောက်တာဖြစ်တဲ့အတွက်သူတို့အဖြစ်အပြက်ကိုသိပါတယ်လက်သဘာကလည်းသိပါတယ်ပေါ့ဒါကြောင့်မို့လို့လူတိုင်းများအဖြစ်အပြက်ကိုတိရနေဗံရောက်မယ်ဆိုလူတိုင်းများနေဗံရောက်ကြလေမလားခင်ဗျာလို့ပြောတော့ဟုတ်ဘူးကွာလို့ပြောပြီးတိပြီမပြောတော့ဘူးသူကကဲစားကြည့်ဦးဒီလောက်ဆိုရင်လုံလောက်ပါပြီဟုတ်ပြောတာလည်းများတော့ဟိုရင်းဖြစ်တယ်ဗျာတော့ခဏနေကြဲ့ဧည့်သည်တွေရောက်ဟုတ်တယ်ဟုတ်တယ်